ျွန်တော်ဒီနှလုံးကိုကျွန်တော်ထိုးရင်ကျွန်တော်ပောက်ပါသည်ပောက်တဲ့အချိန်မှာကျွန်တော်ဟဲ့လားအယောမရရှိတဲ့အတွက်ကြောင့်တကုံမျိုးတင်မြောက်ပိုင်းရစ်ကန်တွေကျွန်တော်တော့တိုက်ရပါသည်ဟဲ့လားအဲ့တော့ကျွန်တော်ထိုးသားအနေဖြင့်လည်းကျွန်တော်ဒီလောင်းသားနဲ့ပတ်သက်လို့အပြစ်ဒဏ်ကိုလည်းခံယူပါမည်ဟဲ့လားဟိုထိုင်လို့သူကိုလည်းဖမ်းဆီး၍ဟလာအရေးယူဆောင်ရွက်ပေးပါရန်ဆိုပြီးကျွန်တော်ပြောဆိုပါတယ်ပြောဆိုပြီးတဲ့အချိန်ကာလမှာကျွန်တော်ရဲတယောက်ဒီဒိုင်ချုပ်ကိုဖုံးဆက်ပါပြီဒိုင်ချုပ်ကိုဖုံးဆက်ပြီးတော့ဒိုင်ချုပ်ကဘာပြောလိုက်လဲတော့ကျွန်တော်လည်းမကြားမိပါအဲ့ဒီအချိန်မှာကျွန်တော်ကိုခဏထိုင်ဦးဆိုပြီးတော့ပြီးလဲပြီးတော့ကျွန်တော်ထုတ်ပြတော့ဘောင်ကြာစာရွက်6ရက်ကိုဟလာကျွန်တော်အမြတ်အမှုခွင့်လို့မရပါဘူးခမဘာတက်တည်ရှိလို့လဲဟာကျွန်တော်ခောက်ခံပြီးတော့ကျွန်တော်ပြောဆိုပြီးတော့ကျွန်တော်ပြန်မောင်းထုတ်လိုက်ပါတယ်ပြန်မောင်းထုတ်လိုက်အချိန်မှာကျွန်တော်အဲ့ဆိုလို့ရှိရင်လည်းကျွန်တော်ဒီပေါင်ချာလေးတွေပြန်ပေးပါခမဆောက်လို့လာမရှုံးနဲ့အဲ့ပေါင်ချာမျိုးကျွန်တော်တင်းယူထားတယ်တင်းယူထားလိုက်ပါ3ရက်4ရက်2000နေမှာအလုံးကြီးတောင်းထောင်မှုပေါက်ပါတယ်ဘာလို့ပေါက်တော့ဒိုင်းတော့ဝင်ကြော့ဒီစကူရပါတော့မသိမြောက်ပိုင်းမျိုးနဲ့ရင်းအောင်လမ်းမှာနေတဲ့ဒိုင်းချုပ်ကမရောပါဘူးမရောတဲ့တော့ကျွန်မမိသားကနောက်တကုံရဲစခန်းကိုသွားတိုင်ကြပါတယ်အဲ့မှာနောက်နေ့မှာ၄ရက်ဒီလ2012နေ့မှာကျွန်မမိသားကိုဘုံမြစ်တဲ့မြောက်ပိုင်းမျိုးနဲ့စခန်းဘူးထုံးလဲရခြေကျုံနဲ့လာဖမ်းခိုင်းပါတယ်လာဖမ်းတဲ့ရဲကအရာကံကိုတန်းဟိုကျမကိုကျမယောက်ျားကိုခြေကျုံနဲ့လာဖမ်းကျမလည်းပြောပါရင်ခြေကျုံနဲ့ဖမ်းအောင်ကျမအမေသားခြေကျုံနဲ့ပတ်သက်လို့ဘာမှမမကျူးလို့မအောင်လို့ကျမပြောပါတယ်အဲ့ဒါကိုသူကမဟုတ်ပါဘူးကောနော်စခန်းမှုခေါ်ခိုင်းနေစခန်းမှုကခြေကျုံလောက်ရမယ်လို့ပြောပြီးကျမကိုကြားလို့လားဖမ်းပါတယ်ကျမလည်းမင်္ဂလာခိတာခဏအသိဆောင်ရပါတယ်အဲ့ဒါကိုအဲ့ဒါတော့တမနာယူတင်းစိန်ပြည့်စုံစေရကျမပြောကြားလို့